အားလုံးမေမေပါပါရှင်ဒီနေ့အတွက်ကျွန်မဖျက်ပြပေးခြင်းတဲ့ဝိထုတူလေးကတော့ဆရာငင်းကျော်ရဲ့ဝိထုတူလေးဒီပုဒ်ဖြစ်ပါတယ်နားဆင်ကြည့်ပါရှင်အချိန်မီသေးတဲ့ကျုပ်ကတယူတန်တမားလို့ကျုပ်မထင်ပါဘူးကျုပ်မကကျုပ်ရဲ့အကြောင်းပြချက်နဲ့ကျုပ်ပါလူငယ်လူရွယ်ကလေးကကျုပ်ကစကားတခွန်းကိုအမှတ်မဲ့မပြောဘူး။ဒါပေမဲ့အများနဲ့ကတမျိုးဖြစ်နေတယ်။အများနဲ့ထင်မြင်ပြောဆိုနေတာနဲ့ကကျုပ်နဲ့ကမတူဘူးလေ။မတူတာမှတပုံတပင်။အများဆိုတခြားမပြောနဲ့။အဖိုးအဖွာအဖေအမေတို့နဲ့တောင်ကျုပ်နဲ့ကတမျိုးစီ။ငငယ်ကလေးကဗျ။ခဏန်းတွင်မနှိုက်ရဘူးတဲ့။ဘာလို့မနှိုက်ရမှာလဲ။လူကြီးတွေကမွေးဝင်အောင်နေရင်လက်ကိုခဲမယ်တဲ့။တုတ်ထိတ်မှတန်ချိတ်ချိတ်ပြီးနှိုက်တာပဲဘယ်လားလက်ကိုထိမလဲဒီတော့သူများအသက်ငရဲကြီးမဲတဲ့ငရဲဆိုတာဘယ်သူမှလက်ညှိုးထိုးပြနိုင်တာလည်းမဟုတ်ငရဲပြန်ကဘီးလက်ပြန်လို့ဘယ်၍ဘယ်ဝါပြန်ပြော့ပြနိုင်တာလည်းမရှိကျုပ်ကိုစကားကတ်တတ်တယ်ရှာရှိတယ်တဲ့ငါစကားနွားရတဲ့အငင်းတန်တယ်ငရဲဆိုတာထားတော့ကျုပ်နှိုက်တယ်ခဏန်းလိုပဲအဲ့ဒီကငါဆိုပြီးလာရောက်တော့ဝဲကြရောငရဲငါခုအကောင်ကြီးကြီးငရှင်အကောင်ကြီးကြီးလက်ညှိုးထိုးဝဲရောရောင်းတဲ့သူကဒုတ်နဲ့ခောက်ခုတ်ရိုက်ပြီးချိန်ခွင်ပေါ်တင်ရောက်တော့ဝဲစားတာပဲပန့်တကူသားပဲလေကျုပ်ကလည်းကြွက်ထောင်းဂျိုးထောင်းဖားရိုက်ကနန်း၌ကျုပ်ကိုယ်တိုင်တရဝါကိုချွတ်ပေးတာတရဝါဆိုတာကိုချွတ်မှကြွတ်တာဆိုပြီးပြောတော့အမေရစာမျက်စောင်းခဲပြန်ရောလေးကွာနိုင်တဲ့အရွယ်ကြတော့တရေတိပြစ်တယ်ငှက်ပြစ်တယ်တချို့အင်ဟာဟဲ့ငှက်ယူဖះစင်ကမှန်ကူကအနှင့်ကြောင့်ကွဲသွားပြီရောပေးမပေးရင်တကြီးနဲ့သွားတိုင်မဲတဲ့ကျုပ်ကအဖက်တောင်းမလုပ်ဘူးအင်လာတိုင်းရောတကြီးရင်ရောက်ရောကျုပ်ကကျုပ်စကားကိုပဲထပ်ပြောတယ်ကျုပ်သူ့ဖះစင်ကိုပြစ်တာမဟုတ်ဘူးဖះပေးပြီးကြံ့ပေးပြီးမြည်ကန်ပြောဆိုပြောပါတယ်ပြစ်တာငှက်တက်ကိုင်းမှန်ပြီးတက်ကိုင်းကနေလောက်စလုံးလွင့်သွားတာဘယ်တက်နိုင်ပါလဲဗျတကြီးကနှုတ်ခမ်းမွေးတာရင်လည်းကျုပ်ကိုပြောတယ်။မင်းလေးကကြောင့်ထိတာမင်းတောင်ဝင်ပေါ့မှတ်ယူရ။နှက်ကအဲ့ဒီအင်ရှိမှလာမနိုင်ကျုပ်ဘယ်လာပြစ်မိမှာလဲ။ဖះစင်မှန်ကွဲရတာကျုပ်ကြောင့်မဟုတ်ရပါဘူးဗျာ။ရှင်းနေတာကြီး။နှက်ကြောင့်မှန်ကွဲရတာသမင်းစားတဲ့လူဆိုသိတာကြီးပဲ။လက်ခံခဲ့ရတာပေါ့ကျုပ်ပြောတာ ው ။ကျုပ်ပြောတာအမှန်တရားပဲ။သူတို့မျက်နှာတွေရှုံတွာသွားကြတာပေါ့ဗျာ။ကျုပ်ကပြောစရာရှိပြီဆိုရင်အဲ့ဒါလို့ကျောင်းတက်ခဲတော့ကလေအတန်းထဲမှာကျုံနဲ့အခြေချင်းဖြစ်ခဲ့ရတာတွေအများကြီးရှိတာပေါ့ဗျာဆရာပေးထားတဲ့အလီတွေကိုကျုပ်ကလွှဲတဒန်းလုံးရကြတယ်မရတဲ့ကျုပ်ကိုမတ်တရက်ခိုင်းတယ်ကျုပ်ကမရက်ဘူးကျောင်းကိုဆရာကြီးရောက်လာရောဟောနှဲ့ယူမင်းစာရအောင်ဘာလို့မကြက်တလဲတဲ့ကျွန်တော်ကြက်ပါတယ်ဆရာကြီးကြက်ရင်ရရမှာပေါ့ကွာကန်ဆူစမ်းနဲ့ခုနှစ်အလီခုနှစ်တလီခုနှစ်ခုနှစ်နှစ်လီဆက်လေးလေးပြီးရောကျုပ်ရှေ့ဆက်မရဘူးမင်းမကြက်လို့မရတာပေါ့ငှက်ရိုးတဲ့ကြက်ပါတယ်ဆရာကြီးကြက်မရအောင်ခတ်လို့မရတာပါရအောင်ကြက်ရင်ရလို့ပဲတန်းလုံးရကြပြီမရတာမင်းတယောက်ထဲမင်းအလီရအောင်မကြက်ခဲ့လို့မရတာမင်းမှာအပြစ်ရှိတာပေါ့ကွာတဲ့ဒေါသဖြစ်လာပုံရတယ်ညနာချင်းနီးလာတယ်လက်ထဲကကြိမ်လုံးကလည်းလှုပ်ရွာလှုပ်ရွာနေကျုပ်ကဘယ်ကြောက်လဲမလဲကို့မှာအပြစ်မှမရှိတာပဲဟာဒါကြောင့်လေမရှိဘူးဆရာကြီးကျမရအောင်ခတ်တဲ့ခုနှစ်အလီလှုပ်ထားတဲ့သူသားအပြစ်ရှိတာပါ။ခေါင်းနဲ့ဆွဲအောင်မင်းမကြက်ပဲရှောက်စော်နေလို့ပြင်းလို့စာမရတာပဲကွာ။ဆရာကြီးရဲ့လေတန်းတိတ်မာလာတယ်။တန်းလုံးလဲအကြတာမကြားရ။အတန်းမိုင်ဆရာကစိတ်ပြက်လက်ပြက်မျက်နှာနဲ့ကျုပ်ကိုကြည့်နေတယ်။ကျွန်တော်ကျုပ်လို့မရအောင်လှုပ်ထားတဲ့အလီကြောင့်မရတာပါဆရာကြီး။ကျုပ်ကိုဗျာတိတ်တဲ့။ဆရာကြီးကကျိန်တန်းသုံးချက်မတရားရိုက်ခဲ့။အိမ်ကြတော့ကျိန်တန်းကိုနှနှင်းသိရတာပေါ့။အမေတို့ကမင်းစာမကြက်လို့အယိုက်ခံရတာနဲတောင်နဲသေးတယ်ဗျာမခက်ခံအောင်လှုပ်ထားတဲ့စာကိုတော့အပြစ်မမြင်ကြတာတွေ့လားကာလာသားဘဝမှာကာလာသားပဲဗျာအပေါင်းအသင်းစုမိရင်ကြက်လေးခိုးတာထရေစုတောက်ကြတာကိုပြောလာဆိုလာလှုပ်ချင်ရတယ်ကျင်စွန်တို့ဘဲတဲကဘဲသွားခိုးမယ်လို့ကျုပ်ကပြောတော့ဖြစ်ပါမလားတဲ့ဘာဦးကတော်ကြစိရင်ကောင်းအိမ်ရောက်ဘဲရောက်ဖြစ်နေမယ်နော်တဲ့ဟာရှင်ကခဏခဏဘဲခိုးစားနေတော့မကောင်းဘူးတဲ့ကွာအုံးမောင်ကဟာရွာမှာကာလာသားရှိရင်ကာလာသားအလုပ်ကာလာသားကလုပ်မှာပေါ့ဘသူကစီးပွားပြီးခိုးစားလို့လေ
ဒေါ်အီတို့ဘူးစင်ကဘူးတလုံးဘဲတဲ့ကဘဲတကောင်ဒါမှမဟုတ်တိန်အင်ကကြက်တကောင်ခိုးပြီးရောင်းဆိုင်ငါတို့အလုံးချက်ပြီးဟင်းလျှောက်ရောင်းပြီးငါတို့အလုံးအပြောချက်စားတာအပြစ်ပြောကြည့်ငါနဲ့တွေ့ပြီဒါကဘာဦးကလေးကလှုပ်လာကြတာကာလာသားတိုင်းမေငါပြောတာမင်းတို့စဉ်းစားကြည့်ငါပြောတာမှန်လို့ဘဲပြောက်ကြက်ပြောက်ဘူးသီးပြောက်ကြပဲမေဘသူကငါ့ကိုပြောလဲမှန်တာမို့ဘဲလာပြောဝင်ကြမှာလဲကွာကျုပ်ကရှင်းပြတော့ဘာမှပြန်မပြောကြဒီလိုနဲ့ကြုံနေလာခဲ့တာပဲလူတွေကမှန်မှန်ကန်ကန်မတွေးတော့တဲ့ကြဘူးပဲဗျဒါကြောင့်လဲကြုံနေအချီချမပြောဘူးသူရဲ့လို့မရှိတဲ့လောက်ပါပဲဒီရွာတွေမကပါဘူးဒီပိုင်းဒီခရိုင်အဆန့်ရွာတကာအနှံ့မှာပဲတချို့ကိစ္စတွေကြုံလို့မစင်းစားတတ်တာပြန်ပြီးအံ့အောင်အံ့ဩယူရရောတယောက်ရဲ့လက်ကွက်ထဲမှာငါးတော်တော်ခိုးနေတာတွေ့လို့ကစင်းချိုးပြီးငါဖတ်နေဗျအဲ့ဒါကစင်းချိုးရကောင်းလားသူ့စဘာပင်တေအောင်လှုပ်တယ်ဘာညာနဲ့ပြောတာကြုံရတယ်ကြုံဖန်းတာငါပလိုင်းနဲ့ကငါတပိတ်တာကွဲနှစ်ပိတ်တာတက်တည်ပြပြီငါဖန်းတာပါဆိုမှမင်းစဘာပင်ပြည့်စည်အောင်လှုပ်တယ်ဆိုတာဘာမှမဆိုင်ဘူးကတင်းနဲ့ငါပြန်ဖို့ပေးခဲ့ပြီမိုးရွာရင်ရေပြန်ရမှာပဲရေကြီးခွင်ကျဲလှုပ်ပါကွာလို့တခါကြုံလှေဖားလို့မပြီးတာနဲ့အနောက်ပိုင်းအိမ်တိန်ကလှေငှသွားတယ်ရောက်တဲ့ရွာမတက်ခင်လှေကိုတနည်းငုံမှတတိချာချာချီထားခဲ့တာကျုပ်ကြောင့်တော့မဟုတ်ပါဘူးဘဲကလေးလက်စော်တယ်လည်းမသိဘူးလေမျောရောကျုပ်ကသူများတာမန်ကြောင့်နဲ့ပြန်ပြီးပြော့ပြတော့တကြီးစီတောင်ရောက်ခဲ့ရောရောပေးဖို့ပေါ့ကျုပ်ကငှားတော့ငှားတာပြောက်ရင်ရောပေးပါမယ်ဆိုတော့ကျုပ်စကားထဲမှာပါလို့လာပြီးတော့ကျုပ်ရောင်းစားတာလည်းမဟုတ်သူများကိုပေးပြတာလည်းမဟုတ်ကြကြနာနာချီးခဲ့တာကျုပ်ကိုစောင်းနဲ့၆ပါးအတိတယောက်ယောက်လက်ကမြင်းတို့ဖြစ်ရတာအဲ့ဒီလူစုံစမ်းပြီးတရားစွဲပေါ့လူကျုပ်ကအကျိုးတင်ကြောင်းတဲ့ပြော့ပြလိုက်တာပေါ့လူတွေဟာတော်တော်ခတ်တာကလားဗျာရွာထဲမှာမြို့ကကျမ်းမာရေးဌာနကဆိုလာလာကြတယ်တယောကြီးခိုင်းမှာဆိုလို့ယောဂဘေးရမဖြစ်အောင်ထိုးစေးထိုးရမယ်စားစေးတွေစားရမယ်တဲ့ကျုပ်မိသားစုကိုပြောရင်ဘေးရကြောင်းဟေးလူဆိုတာတေနေစင်သေးကြတာကြီးဖရားတော်မှာမလွန်ဆန်နိုင်တဲ့သေးချင်းတရားကိုဘာတွေညာတွေလှုပ်မနေနဲ့အပေါ်တွေတရားဓမ္မနဲ့အညီကျုပ်ပြောခဲ့တာပဲဖျားစကားတရားစကားကျုပ်ကပြောတော့တယောက်ကခနဲ့တယ်အမေငှက်ရိုးကပြီးတကယ်အိုးဝဲပါလားဟာကောင်းပါတကွာဒါပေမဲ့အိမ်ကမိန်းမနဲ့ကလေးတွေပြောမရဆိုမရတိုင်းအရက်ကိုကတိမ်ကြုံဆဲတာကတော့မကောင်းပါဘူးငှက်ရိုးရတဲ့ကျုပ်ကဖြစ်တဲ့ဖြစ်တိုက်တာကိုပြောတာတားမရဆိုတာကျုပ်ပိုင်နေဒါပေမဲ့မိန်းမဘက်ကမိဘတွေမိကြီးဘကြီးတွေဆွေမျိုးတွေကလေးတွေရဲ့ဦးလေးဦးကြီးတွေကြီးတော်တွေရောတရွာလုံးကရက်ဆွေရွက်မျိုးတွေရောဆိုင်ကြပါတော့ကောမိန်းမနဲ့ကလေးတွေအတော့မကြတာဟာအရှိခုနှစ်အိမ်အနောက်ခုနှစ်အိမ်ပါတာဝန်မကင်းလို့ဆဲရည်ပြီးတတိပီးလာကျုပ်လုံးမရှိပါဘူးဗျာလို့မိန်းမဘက်ကဘာကြီးကမင်းပြောရင်ချွန်နေတာကြီးရဲ့မင်းကဆွဲတာမြင်းလောင်းတာရောပြောဦးမှာပေါ့တဲ့လောကတန်ထွားလူတို့ရွာမှာကတ်ဆွဲတာမြင်းလောင်းတာအနီထောင်6ချက်4កောင်ချင်း36កောင်အောင်ပါလေးဆိုတာဖေးလာကင်းပါလေဗျာအပြင်းပြေးဖြစ်ဖြစ်ပေါင်းသင်းဆက်ဆံရေးဖြစ်ဖြစ်အသုံးဝင်လို့ရှေးလူကြီးတွေတီချွင်ခဲ့တာပေါ့ရှေးထုံးမပယ်တဲ့သဘောပါလို့ကျုပ်ကစီစီလျော်လျော်ပြောရတာပေါ့ဒီမယ်ဟန်ယုကလေးတကြိတ်ရှိပြီအလုတ်ကလေးပါလေလက်ကြောတင်အောင်လှုပ်အောင်တဲ့ဘိန်မကကျုပ်ကမိန်းမကိုပြုံးပြီးလူထွင်းနဲ့ကထွင်းဆိုတာမရှိဘူးရှင်မနတ်ထွင်းနဲ့ကထွင်းပဲရှိတယ်ဘာမှပူမနေနဲ့ရှင်ကရန်လျှောက်လျှောက်ဖြစ်အေးနေတော်သေးရဲ့ဟာငါရန်လို့ရမှာမဟုတ်ပဲငါကဟေးထရေတိုက်ဆိုတိုက်လိုက်ရင်ပြီးတာပဲကနကောစာပြန်လို့တာဟိုကငါ့ကိုရန်လို့တာငါကကျိမောင်းရင်ခန်းနေပေါ့အန်ကျိပြီးပြန်ဘူးကြည့်ကြည့်ရင်ကိုပဲငါ့ကိုရန်ဆောင်တာပဲကွာငါကဒုံနဲ့ရိုက်ရိုက်ဓာတ်နဲ့ခုတ်ခုတ်ငိမ့်ခန့်ပေါ့ရှောင်းနာတိန်းနာဟိုကပမာမခန့်လို့တာပြန်ပြီးဒုံနဲ့ဓာတ်နဲ့ခုခံတာကိုမင်းစဉ်းစားကြည့်အာခန့်တာဒီတော့ငါတိထေတာပေါ့ဟာငါလည်းဖျားရဟန်းတာမှမဟုတ်တာပဲငါမှလောဘဒေါသမောဟရှိသေးတာပေါ့လို့တရားသဖြင့်ပြန်ပြောတာနားမလဲဘူးကျုပ်ကဗျာလမ်းတွေ့တယ်နွားရောင်းပြစ်တယ်နှခိုးဆိုပြီးအမှုဆွဲကျင်တယ်နွားနံမှာစာရေးထားပါလားဘသူနွားလို့ရွာပြင်တွေ့တယ်တရုတ်အမဲကဆွဲပေါ်ပြစ်တယ်တကြီးစီတိုင်မြန်ရောသူများချန်တဲ့ကျုပ်ဝင်ဆွဲရင်ကျုပ်လွန်ပေါ့ပိုင်ရှင်မဲ့မို့ရောင်းတာပေါ်တာမှားသလားကဝိုင်းမှာငွေဆွဲပြီးကစားတယ်ရှုံးတယ်ကြုံရင်ပေးမယ်ဆိုတော့စိတ်ဆိုးကြတယ်မှန်တာပြောတော့မကြိုက်ကြဘူးကျုံနွားကိုရွာလေကကံမှာရေချိုးပြီးတယ်
စိန်ကောင်းစီတိုင်ညပြန်ရောကျုပ်တို့စားတောင်းနေတဲ့စံစဘာဒီနွားတွေကြောင့်ရတာတဲ့ကျေးဇူးရှင်နဲ့လယ်ဒီစီရော်ဖရာကြီးရဲ့တရားပွဲကြောင့်ယွာမပြောကြတာတော်တော်ညံအသက်သခင်ကျေးဇူးရှင်နွားတွေကိုကံမရေးချိုးပြီးတော့တောက်ရေကန်ညစ်ပတ်အောင်ကျုပ်လုပ်တဲ့ဗျာပြောရရင်အများကြီးပါစီယိုလှဲ့တို့လို့ပြက်တာကျုပ်ကိုရန်တွေ့တယ်နွားကကတ်တက်လုံလို့ဝင်းတိုးတာလဲကျုပ်ကြောင့်နဲ့ကျုပ်ကတရားလက်လောငှက်တောင်ကျုပ်မဟုတ်ပါဘူးစကားပြောရင်ဥပမာဥပမေယနဲ့ဖက်စာအုပ်ထဲကဆုံးမစာတွေပုံမြင်တွေနဲ့ကျက်နယ်လက်နယ်ပြောရတဲ့သူပါကျုပ်ဘာမှားတာရှိလဲဒါကြောင့်ဘသူကဘာတခွန်းအပြည့်ဆိုလို့ရတယ်လေဆရာတော်ဖရာကြီးကအစတကြီးအလဲစိန်ကောင်းမင်းနဲ့ကျုပ်မိဘဆွေမျိုးဆရာသမားဘသူကဘာပြောလဲဘာပြောကြလို့လဲကျုပ်မှားတာမရှိလို့ဘာတခွန်းမှမပြောဝင်ကြတာကြည်ပါလားလို့စကားချုပ်ခဲ့တာကြီးတော့ကပိယာကြီးကလာအောင်နဲ့ခေါ်ခိုင်းလိုက်တယ်ကပီယာကြားဘူးပါလေ။ဩဖုန်ကြီးเจ้าကเจ้าဝေယဝိဆာလှုပ်ပြီးတဲ့သူကိုခေါ်ပြီးတာပဲ။ဖုန်ကြီးเจ้าကိုမရောက်တာရှင်းလင်းပြန်ပြီးเจ้าထွက်ပြီးကလေးကပါလား။ကိုကိစ္စနဲ့ကိုဆိုတော့เจ้าကိုမရောက်ခဲ့တာတဘာဝကြပါလေလေ။ကပီယာကြီးနဲ့မတွေ့ရလဲကြားလာပြီပဲ။ဒီလူကြီးရှိသေးတာပဲ။တကယ်လူပီလူတီစိုးပီတယံပီမိဘပစ္စည်းဖြုံးတောက်စားဆိုးရွားလူသက်ဓမြတိုက်မကောင်းမှုအဆုံးလုပ်တဲ့သူဆွေကန်းမျိုးကန်းအကုန်ပြက်အကျိုးတရားရတော့မှတန်လျာကျွေးဆက်တယ်ဆိုပြီးဆရာတော်ဖရာစီရောက်နေတဲ့သူကျုပ်ကာရသားဘွားကသူတခါခေါ်ပြီးဆုံးမဘူးလေအဲ့တုန်းကကပိယာကြီးကမင်းရီးစားတဏ္ဍထားတာအပြစ်မဆိုပါဘူးကွာတဲ့ဒါပေမဲ့ရွာတဲ့ရှိသမျှအပြိုအားလုံးရေခက်စင်းစောင့်ပြီးတယောက်ပြီးတယောက်ပြောတာကတော့မကောင်းဘူးကွာမိဘမောင်ဖားရှိပါမရှောင်တာကတကြောင်တယောက်ဆိုတယောက်မတတ်မှတ်ပဲတွေ့သမျှကြုံသမျှရည်စဲစကားပြောတာကတကြောင်ပါလေကျုပ်ကရဲပြက်တာပေါ့ကျုပ်ကြိုက်တဲ့တယောက်ကိုပဲပြောနေတာနဲ့သူကပြန်ကြိုက်ပါမလားကပိယာကြီးကတယောက်မစွန်တယောက်စွန်အောင်ဒီလိုလုပ်ရတာပေါ့မိဘမောင်ဖားတွေကကျုပ်ကိုမမြင်အောင်ဆောင်ထားပေါ့ဗျာရှင်းနေတာပဲဘာလို့မွေးထားကြသေးလဲလို့ကျုပ်ကပြောတဲ့နောက်ဘာမှမပြောတော့ဘာမှမပြောတာခုထိခုဘာကိစ္စပါလဲဆိုပြီးသွားတော့ကပိယာကြီးကနှဲ့ယူမင်းလည်းအသက်40ကျော်ပြီနည်းနည်းပါပါလူလိုသိဖို့ကောင်းပြီတဲ့မသိအောင်ကျုပ်ကဘာလုပ်နေလို့လဲဗျာလို့မိတော့မင်းဒီနေမှာချင်ဘက်ဖြစ်နေပြီငှံ့ရို့အာလုံးအော်ကြောလန်နေပြီတဲ့နေပါဦးကပိယာကြီးကကျုပ်ကိုဘသူကဘာပြောလို့လဲဘသူမှလားလဲမပြောခေါ်လဲမပြောခမရပြောသလောက်သာဆိုဆရာတော်ဖရာကြီးကရောတကြီးကရောကျုပ်ကိုကြိမ်နဲ့ခေါ်စောကြိမ်မောင်းတာခဏခဏနေမှာပေါ့ဟောက်ကောင်ရတဲ့မြေဆောင်ခဲပြီးမရှိတဲ့အန်နဲ့အန်ကျိတ်တယ်။ပြီးမှလူတွေကကိုယ့်အလုံးနဲ့ကိုမင်းကိုဆုံးမဖို့ထိုင်လူဖြစ်နေကြတာမဟုတ်ဘူးကွာ။မင်းဥစ္စာနေရာမကျလို့ပြောလဲမင်းမှန်။တခါပဲပြောမှာပေါ့ဟာ။မင်းစိတ်ကူမင်းစင်ကြီးနဲ့မင်းဟုတ်လာပြီထင်ပြီးဆွရပြော။ကိုပြောလို့တယောက်ကဘာမှပြန်မပြောတိုင်းကိုပြောတာမှန်လားကြီးဟုတ်လားကြီးမင်းထင်နေတာငှက်ယူ။ကျုပ်ဘိုးဘွားမိပါဦးလေးသားချင်းဘသူကမှကပိယာကြီးပြောတာမျိုးမဆိုးဆွဲကြပါဘူးဗျာ။တခါပဲပြောမပေါ်ငှက်ယူပြောမရလို့မပြောတာပါမိမဆုံးမဖမဆုံးမဆရာသမားဆွေမျိုးမိသင်ကဟဆုံးမမရလို့မဆုံးမကြတာရမဆုံးမယွာမဆုံးမဘွားကိုမင်းအဟုတ်ထင်မသေမအတင်းပြောခံရအောင်မယ်ကျုပ်တတိချာချာနားထောင်ပါလေတွန့်ကနေတော့ဖြစ်သွားတယ်ဒါပေမဲ့အိုးဗျာကပိယာကြီးနဲ့နှောင်းဖြုတ်ထားလို့မသားကရှက်တယ်ဆိုတာမျိုးပါကလားဗျာသေတဲ့နောက်ကိုကြတာမှတ်လို့ကပိယာကြီးကထွေးကနေတရွေးထွေးတယ်ပြုတ်သည်ဗျာကျုပ်ကိုတွဲနေတဲ့မျက်ခွန်ကြီးပင့်ပြီးဆူဆူကြည့်တယ်ပင်ဒီအင်ကြီးအစုပ်ကိုတထောင်စစ်အထိပင့်တင်ပြီးဘာကွာမင်းရှင်နေတော့မို့ငါပြောတာပြန်ချေပတ်နိုင်လားဟုတ်နေရင်လည်းမင်းလေးကြိုသွေးလို့ရတယ်မဟုတ်ရင်လည်းစင်သေးကိုစိတ်တည်ရည်နဲ့ဖုံးပြီးစင်ကြီးစောရကမင်းတက်လို့ရတယ်သေလို့မကြားရရင်မင်းဘာပြန်ပြောနိုင်တော့မှာလဲဘလောက်အခမ်းရခတ်မလဲစဉ်းစားကြည့်ဒါကြောင့်ငါခုလိုနေနေတာသေးပြီးမှပြောင်းပြောခံရမယ်ဘာမှန်လဲမင်းကိုမင်းပြင်တော့အချိန်မီသေးတယ်ကျုပ်ရဲ့ခေါင်းထဲမှာထူးထူးပူပူကြီးဖြစ်နေပါလေရောဘာပြင်ရမယ်ဆိုတာကျုပ်ဖြင့်စဉ်းစားလို့မရသေးပါဘူးဗျာရှင်ခုံပွဲမဂဇင်း1992ခုနှစ် January နာဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်